စကိုင်းတိုင်းရှိအကြံဖတ်စစ်ကောင်စီလက်အခံအုပ်ချုပ်ရေးမှူးများချက်ချင်းနှုတ်ထွက်ဖို့ပြည်ထောင်စုမြန်မာနိုင်ငံတော်မျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကသတိပေးချက်အပြည့်စုံမှာပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်မျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးအဖွဲ့စကိုင်းတိုင်းတွင်းရှိစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးများအားလုံးချက်ချင်းနှုတ်ထွက်ရန်ညွှန်ကြားချက်ရက်စွဲ2022ခုနှစ်ဇူလိုင်လ10ရက်1ယခုကစကိုင်းတိုင်းတွင်းအကြမ်းဖက်စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရာကိုဖယ်ရှားလျက်ပြည်သူ့အုပ်ချုပ်ရေးအာဏာကိုထူထောင်နေပြီဖြစ်သည်2ထို့အတွက်မြို့သားညီညွတ်ရေးအစိုးရသည်စကိုင်းတိုင်းတွင်းကြေးရွာရက်ကွက်မြို့နယ်နှင့်ခရိုင်ဆင့်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များကိုဖွဲ့စည်းတာဝန်ပေးအပ်လျက်ပြည်သူ့အုပ်ချုပ်ရေးရန်နေရာကိုစတင်လဲပတ်လျက်ရှိသည်။3အာဏာသိမ်းအကြမ်းဖက်စစ်ကောင်စီလက်အောက်တွင်တရားမဝင်ထမ်းဆောင်လျက်ရှိသည့်အစစ်စင်သောအုပ်ချုပ်ရေးတာဝန်ယူနေသူအလုံးယနေ့မှစ၍ဆယ်ရက်အတွင်းမိမိရဲ့ယာရုတာဝန်မှစွန့်ခွာကြရန်နှင့်မိမိတာဝန်ကျရာနယ်မြေမှစွန့်ခွာကြရန်ညွှန်ကြားလိုက်သည်။4ဤညွန်ကြားချက်ကိုလိုက်နာဆောင်ရွက်ခြင်းမပြုဘဲအကြမ်းဖက်ရန်နေရာမှာကိုယ်တိုင်ကာယကံမြောက်ပါဝင်မှာကပြည်သူအသက်အိုးအိမ်စည်းစိမ်ကိုနှောက်ယှက်ဖျက်ဆီးသူများဟုမှတ်ယူလျက်အကြမ်းဖက်တိုက်ဖျက်ရေးဥပဒေအပါဝင်တည်ဆဲဥပဒေများနဲ့အညီပြင်းထန်စွာအရေးယူဆောင်ရွက်မည်ဖြစ်ကြောင်းအသိပေးလိုက်သည်ဩဇာတာဝန်ခံပြည်သူ့ကာကွယ်ရေးအဖွဲ့စကိုင်းတိုင်းဒေသကြီးလို့ပါရှိပါတယ်